ไม่เหม็นละวะทีนี้เสียติงจ้าไปแม่ติงงานละเนาะเสียรู้ดี grade 11 physics กับ chapter 1เนี่ย 1.3 มาบาร์เลย circular motion จ้าไม่ติดเลยไอ้เราเสียรู้ circular motion สูเรศวันปงแต่เลปชินสูเรเนาะศวันปงแต่ยูเลียสินสูเรกางเส้นมาเสียหุ่นติงจ้าไปแม่ไปงานถ้าภาษาก็ไปในกูอันนี้เนี่ยไปอยู่ท่าเลยจะน่าก็รอช่องนู้นวิดีโอเลยพิเศษได้ไหมของเราช่องนู้นนี่เนี่ยจะเปล่าแล้วมาพิบาร์เลยแกทำสูตรเสียรู้ดีติงงานอะไรสักหนึ่งอย่างไม่ทราบไอ้เราสั่งแล้วมูเชนสูตรเลยสวายปงตระเล็บเชื่อสวายปงตระสวายแนวเนี่ยช่วยเสียเจนสูตรละก็บาเล่บไอ้เราอยากวิดีโอคู่กับเนาะตุ้ดีเสียรู้สวายปงตระโอ้ไม่ปงตระเนี่ยเล็บนี่เนี่ยช่วยเสียหมดคู่โซจาบาโซเซโรอิเชมาติงเนี่ยโปรเจคไดมูชั่นဆိုရယ်ပြည့်လွတ်ပစ္စည်းရွေးလျားခြင်းမှာတော့ငါလေသူဒီတူတိုင်မရှင်နဲ့မိုးရှင်နဲ့ဆက်နေခဲ့တဲ့အကြောင်းကြီးอ่ะအခုဆရာတို့သင်ရမယ့်ဆာကူလာမိုးရှင်ဆိုရယ်ဆက်ဝိုင်းပုံစံရွေးလျားခြင်းမှာလေသူလည်းမပဲလဲဆိုတော့တူတိုင်မရှင်နဲ့မိုးရှင်ပဲဒါကြောင့်မလို့ဆရာတို့ကဒါကတော့ဖတ်ဆောင်ထဲကဒါလေးကိုအနေငယ်ထည့်ထားခြင်းပဲဖြစ်ပါတယ်အဲ့တော့ဆရာတို့ဒီတူတိုင်မရှင်နဲ့မိုးရှင်ရဲ့တိကျတဲ့အပိုင်းကြီးcircular motion circular motion ဆိုရဲအရာဒီ is a specific type of two dimensional motion အဲ့တော့နှစ်ဖက်တိုင်းရွေ့လျားမှုရဲ့တိကျတဲ့ပုံစံတစ်ခုဖြစ်တယ်၎င်းဟာဆိုလို့ရှိရင် along the circumference of a cycle or rotating along the circular path လို့ပြောတာအဲ့တော့ဆရာတို့ set wide တစ်ခုရဲ့ warm mind shop အရာဝတ္ထုကလဲမယ်ဒါမှမဟုတ်လို့ရှိရင် set wide လမ်းကြောင်းအရာအရာဝတ္ထုကလဲအဲ့တော့ဆရာတို့ဒီအရာဝတ္ထုကလဲမယ်ဆိုလို့ရှိရင်ဒီအရာဝတ္ထုလဲဖို့အတွက်ဘဟုပြုရလေဆိုကြပါစို့ဆရာတို့ဆက်ဝိုင်းမှာတော့ဘဟုရှိသေးတာပဲဒီဘဟုပြုထားတဲ့နေရာကနေပြီးတော့အရာဝတ္ထုဒီအကွာအဝေးတစ်ခုကနေစတင်ပြီးတော့လဲပတ်သို့သော်ဒီအကွာအဝေးပြောင်းလဲသွားကြည့်ရှိရမလားဆိုတော့မရှိအောင်ဆိုကြပါစို့ဆရာတို့ဘောလုံးလေးတစ်လုံးကိုကျိုးနဲ့ချီတယ်သို့မဟုတ်ဂဲလုံးလေးတစ်လုံးကိုကျိုးနဲ့ချီတယ်အလေးလုံးလေးတစ်လုံးကိုကျိုးနဲ့ချီအခြားသောတစ်ခါကနေပြီးတော့ဆရာတို့လက်ကနေကင်မယ်ကင်ပြီးတော့ဘောမှာဟွေရံဟုတ်ပြီနော်ကိုယ့်ရဲ့ကောင်းပုံပါ horizontal cycle ရေးပြီးညီမြင့်ဆက်ဝိုင်းပုံတံတတိယဖြစ်အလျားလိုက်ဆက်ဝိုင်းပုံတံလीဖြစ်အောင်ဝင်လိုက်ရတယ်ကဲဒါဆိုလို့ရှိရင်ဆရာတို့အဲ့ဒီလက်ကနေပြီးတော့မှဆက်ဝိုင်းပုံတံလေပတ်နေတဲ့အရာဝတ္ထုဒီအရာဝတ္ထုရဲ့လေပတ်နေကိုဘာလို့ခေါ်လဲဆိုတော့ circular motion ဆိုတဲ့ဆက်ဝိုင်းပုံတံလေပတ်ခြင်းလို့ခေါ်တယ်ဒါဆိုလို့ရှိရင်ဆရာတို့ဒီ area တိုင်းဟုတ်သေးလားဆိုတော့မဟုတ်သေးဘူးပေါ့နော်အဲ့တော့ဆရာတို့ circular motion ပေါ့အခြားသောအဖြစ်ဥပမာအနေနဲ့ပေါ်ပြမယ်ဆိုရင်ဆရာတို့ဒုတိယပုံလေးတစ်ခုဆရာတို့လူလုတ်လူလုတ်ပြုတ်လုတ်ထားတဲ့ဂျိုရုတွေပေါ့နော်ဒီဂျိုရုလေးတွေကဆိုလို့ရှိရင်ဆရာတို့ကဘာကိုဘဟုပြုတ်ပြီးတော့ဆောက်ပိုင်းပုံစံလမ်းကြောင်းတစ်လျှောက်လှည့်ပတ်တယ်ဒါကြီးကဆရာတို့မြင်ရတာဆိုဆရာတို့ဟိုဘယ်လိုပြောမလဲ TV တွေမှာမြင်ဘူးမယ်နောက်တစ်ခါကျတော့အခြားသော social media တွေမှာဒါဆောက်ပိုင်းပုံစံဘေးကနေပြီးတော့ကဘာကြီးရဲ့ပပလေးမှာဆရာတို့ဒီဂျိုတွေဝင်းရံနေတာ ਈ ဘာတွေရတော့မြင်ဘူးမယ်ဒါပေမဲ့အပြင်မှာဆရာတို့မြင်ဘူးလားဆိုတော့မမြင်ဘူးပေါ့နော်အဲ့ဆိုမြင်ဘူးတဲ့အကြောင်းအရာလေးတစ်ခုပြောကြည့်အောင်ဆရာတို့ဘေးမှာစပိန်လေးနင်းနေတယ်နော်စပိန်လေးနင်းနေဒါဆိုလို့ရှိရင်ဆရာတို့စပိန်လေးနင်းနေရဆိုလို့ရှိရင်စပိန်ရဲ့ဘေးကကိုကအရှိကိုနင်းမယ်ဆိုလို့ရှိရင်စပိန်ရဲ့ဘေးကအရှိကနေနောက်အရှိကနေနောက်အရှိကနေနောက်ဒီလိုမျိုးလေးတွေဘွားတယ်နောက်ခါကျတော့ဆရာတို့ဒီဘယ်လိုပြောရမလဲဆိုတော့ကားပေါ့နော်ကားမောင်းမြိုင်ပွဲတွေမှာဆိုလို့ရှိရင်တချို့ကကျတော့ဆရာတို့ straight line အဖြောက်တိုင်းမောင်းရတာရှိတယ်တချို့ကျတော့ဆရာတို့ drift ဆွဲပွဲတွေရှိတယ်လေဒီဆိုရပါတယ်ရှိတယ်အဲ့မှာဆိုလို့ရှိရင်မြင်းကသူကဒီကားလမ်းကြောင်းမှာဆရာတို့အကွင့်လေးတွေရှိကြတယ်ပြီးတော့အကွင့်လေးတွေတက်တချောက်မောင်းနေကြဒါတွေကအကုန်လုံးကဆရာတို့ circular motion ဆိုတဲ့ဆက်ဝိုင်းပုံစံလေးပတ်ခြင်းပါအေးဒါပဲဆရာတို့အခုသင်ရမှာ circular motion ဆိုတဲ့ဆက်ဝိုင်းပုံစံလေးပတ်ခြင်းမှာအကြောင်းတရားဘယ်နှခုရှိလဲဆိုတော့နှစ်ခုရှိပါတယ်တစ်ခုကကြတော့ဘာလဲဆိုတော့ uniform circular motion uniformcircular motion ဆရာတို့တတ်တမှတ်သေးဖြစ်တဲ့ဆက်ဝိုင်းပုံစံလေပတ်ခြင်း ਨੇ နောက်တစ်ခုကကြတော့ nine uniform တတိယဖြစ် accelerated เนาะ nine uniform circular motion ဆိုပြီးတော့ပုံစံနှစ်မျိုးရှိပါတယ်ဗျာကဲဟုတ်ပြီအဲ့တော့ uniform circular motion ဆိုတာဘာကိုပြောတာလဲအရာဝတ္ထုတစ်ခုကconstant speed ဆိုရယ်ပုံမှန်အမြန်နှုန်းလေးနဲ့မောင်းနေနေမယ်ဆိုလို့ရှိရင်တော့သူ့ uniform motion တနည်းအားဖြင့် uniform circular motion လို့ခေါ်တယ်။
ตัวเสียรู้ดีไปเลยก็เล่นนี่แบบอู้มาสูรุเชียเสียดีมาปรมาปูมาปิ้งหาเลยกองนี้ก็ตัวจูเนี่ยเกลงนี่สวยวีดอเล่เล่เล่ถ้าดีปูมันน้องเนี่ยตัวเลยไอ้เราเสียรู้คอนสแตนซ์ปีปูมันน้องเนี่ยตัวนี่เป็นไหมอันนี้เราดาราเชียก็เชยนี่มาแบบเยอะเช่นเดียวเอาไปเนาะอุติจักรเยอะเช่นเดียวเชยนี่มาแบบตัวเลยเชยหน้าดีเราเชยมาแล้วสปูมันเชยนี่เอาไปไอ้เราดาราเชียก็เลยปูมันเชยนี่ไหม ตัวอย่างคอนสแตนซ์ปีเนี่ยปกติเนี่ยเป็นตัวหนึ่งในโซลูชันตัวก็เสียรู้ยูนิฟอร์มสักกุหลาบมูชันสูบีดอตัวหนุ่ยอะไรแต่โซลูชันเสียรู้ที่จะเรียกใช้จ้าไปมาเพื่อตัวมันโซลูชันนั่นเลยตัวเลยกาแฟสูเลยตัวนี้เป็นสักกุหลาบแบบเนาะสวายเปิดแล้วเนี่ยเราชอบปนีบ่าวไหมแต่ถ้าโซลูชันเสียรู้ไอยูนิฟอร์มสักกุหลาบมูชันตัวอุ้มมาเนี่ยเปลี่ยวไม่โซลูชันเย่ เสรุอเมียอีเวชีเดียบอกมาสูรุชีเสรุกามองใหญ่เว้ยมาการีกามีราลูนั่นก็ว่าจะเราเสรุปอลงลีหาสูรุชีเย่มาเสรุโอ้ปลุกย้อนปอลงแก่ไงเดียบอกเนาะกูอยากจะลองเนี่ยปอลงแก่ไหนใช่ไหมปอลงลีอ่ะเล่นมาถ้าสูรุชีเลยปอลงลีน่าเลยสักกุลาโมเช่เมย์นั่นก็จะเราเสรุนี่มาลูรูปิลูทาร์เรสตาไลท์ดีหาสูรุชีกับบ้าเย่อเมียแต่เนี่ยงานนี่เดียวปูแมนน้องนี่เนี่ยเล็บปนี่เมย์อาซาชิเดียบ แต่มันไม่ใช่ชาดอย่างจูเลียสูรุชีเย่เสรุนี้ตัวมหัศรุย์ชาดอที่จูเลียกูเล็บปนี่มาดาริยาสูรุชีเนาะเสรุจูนิฟองสักกุลาโมเชโรคอร์เอ้าสูรุชีนั่นกูนั่นจูนิฟองสักกุลาโมเชโรสุราก็จะรับเอาไปเอาอะไรสักกูตัวก็จะรับที่อายาวุฒิเรียนอย่างนี้ละบ่เนาะสักกุลาเป็นสูรุสวายปงเดรแล้วเนี่ยมาเล็บปนี่ละเชนเนี่ยเล็บปนี่สุดท้ายมาดูว่าเสรุ อันนี้จะสู้มาคุยรับปีเดียวกูว่าสบายเลยปูแมนลี่เนี่ยมองเนี่ยไอ้เช่นอันนั้นว่าคุยอะไรสวยเลยสบายอย่างพับเพียรตัวมันเลยสู้อ่ะแต่กูเนี่ยมาบอกเขาบีเนาะอันนั้นว่าคุยอะไรสวยบีสวยอ่ะแต่กูเนี่ยไอ้เจ้ามันเสียเป็นอย่างคุณอาปูแมนเนาะมีเลนี่ได้แท้ปูบีเราพับเพียรตัวมันเลยสู้มีอะไรบ้างเอ๊ะอะไรเราพาลูกคนเลยสู้ปัตมาสปีกาเลยอยู่ดุริยาสปีกูวงสุดยอดคงได้ตัวเลยค่ะมาพับเพียรตัวมันเลยสู้ยูนิฟอร์มวันนี้ในยูนิฟ
ုံမရတော့နောက်တစ်ခါကျတော့ဆရာတို့ဒီမြင်းပြေးပွဲပြိုင်ပွဲမှာဆိုလို့ရှိရင်မြင်းနေပြေးတာတော့เนาะနောက်တစ်ခါကျတော့ဆရာတို့ဒီလေရင်မြန်နေပေါ့เนาะလေရင်မြန်နေပေါင်းနေမယ်တချို့ချက်လေရင်နေကြတော့ဆရာတို့အလှပြတဲ့ချက်လေရင်နေရှိရဲ့အလှပြတဲ့ချက်လေရင်နေတွေကဆိုလို့ရှိရင်သူတို့ဒီလိုဘယ်လိုပြောမလဲပုံဖော်တာနေပြောအနှိမ့်နဲ့အပြန်ပုံဖော်မယ်ဆိုလို့ရှိရင်သူတို့꿰ဝိုက်တဲ့နှုံးလေးတွေရှိမယ်အစရှိတဲ့ဖြစ်ဒါတွေအများကြီးပဲပေါ့เนาะအဲ့ဒါလေးတွေကိုဆရာတို့ကဘာလို့တုံးလို့ရလဲဆိုတော့နန်း uniform circular motion ဆိုပြီးတော့တုံးလို့ရပါတယ် okay ကဲအဲ့ဒါဆိုလို့ရှိရင်ဆရာတို့ circular motion ဆိုတဲ့စောက်ဝိုင်းပုံစံနဲ့လေပတ်ချက်အကြောင်းတရားကိုတည်ပြီးတဲ့အခါမှာဆရာတို့နောက်တစ်ခုအနေနဲ့ဒါဖတ်စာတွေရစာပဲပေါ့เนาะအဲ့တော့ဆရာတို့ဒီမှာဆိုလို့ရှိရင်လည်းဒီစာလေးကခုထကအနေထားနဲ့ပြောခဲ့တဲ့ဥပမာလေးတွေကိုပဲပြန်ပြီးတော့ပြောထားတယ်ဆရာတို့ကျိုးနဲ့ခဲလုံးနဲ့ကြားထဲမှာကျိုးရဲ့ tension ဆိုတဲ့တင်အားလည်းရှိနေမယ်ပုံ B ပုံ C ပုံ D မှာဆိုလို့ရှိရင်လည်းဆရာတို့ satellite ကကဘာကိုဝင်းရံနေတာရဲ့ဘေးလုံးလေးတွေလဲနေတာရဲ့ကားတွေကိုယ့်ပတ်လမ်းကြောင်းလျှောက်နေနေတာရဲ့အစရှိတဲ့ဖြစ်ပေါ့ဒါတွေအကုန်လုံးကဆိုလို့ရှိရင် circular motion ရဲ့ဆရာတို့ဥပမာလေးတွေပဲဖြစ်ပါတယ်နောက်တစ်ခုကကျတော့ဆရာတို့အရာဝတ္ထုတစ်ခု rigid body လို့ခေါ်တဲ့ခပ်မှာအရာဝတ္ထုတစ်ခုသူကဆိုလို့ရှိရင်ဆရာတို့ exist ဆိုတဲ့ဝင်ရိုးကြောင့်လှည့်မယ်ဆိုကြပါစို့ဆရာတို့တတိယပုံလေးကိုကြည့်တာတတိယပုံလေးမှာဆိုလို့ရှိရင်ဒါဒီစပေးဘေးလုံးပေါ့နော်ရှေ့ဘေးမဲ့ကြည့်ကြည့်နောက်ဘေးမဲ့ကြည့်ကြည့်အလယ်မှာဆရာတို့ဝင်ရိုးရှိအဲ့ဒီဝင်ရိုးကြောင့်လဲနေတဲ့ခပ်မှာအရာဝတ္ထုပါသူလဲပြီဆိုလို့ရှိရင်ဆရာတို့ဟို great dan ကဆရာတို့ newton law အထိလောက်ကိုပြန်ပြီးတော့သွားကြည့် newton law မှာဆိုလို့ရှိရင်ဆရာတို့သူ့ရဲ့ first law second law third law ဆိုတဲ့ဒီ law of motion တွေကိုမှန်ကန်နိုင်ဖို့အတွက်ဆရာတို့အရာဝတ္ထုတွေတော့မသုံးသူက particle လို့တော့သုံးထားတယ်အရာဝတ္ထုတွေကဆိုလို့ရှိရင်အမှုန်တွေ atom တွေ molecule တွေနဲ့တိစောက်ထားတယ်ဒါဆိုအသေးငယ်ဆုံးအမှုန်တွေကအစားမှန်ကန်တယ်လို့ပြောတဲ့အတွက်ကြောင့်အရာဝတ္ထုတွေကပိုင်ဆိုင်ထားတယ်တနည်းအားဖြင့်အရာဝတ္ထုတွေမှာတည်ရှိနေတဲ့အမှုန်လေးတွေကဆိုလို့ရှိရင်လည်းပဲဒီအရာဝတ္ထုကစောက်ဝိုင်းပုံစံလေပတ်နေရင်အဲ့ဒီအရာဝတ္ထုမှာရှိနေတဲ့အမှုန်လေးတွေကလည်းစောက်ဝိုင်းပုံစံလေပတ်နေပါလိမ့်မယ်ဆိုပြီးတော့ပြောထားတယ်ကဲဒါဆိုလို့ရှိရင်ဆရာတို့နောက်တစ်ခုကကျတော့ဘာလဲဆိုတော့အကယ်၍တော့ဒီအရာဝတ္ထုကစောက်ဝိုင်းပုံစံနဲ့ constant speed ပုံမှန်အမြန်နှုန်းလေးနဲ့လေပတ်နေတော့မှ velocity က constant gain တွေဖြစ်မှာမဟုတ်ဘူး။ဘာကြောင့် velocity constant မဖြစ်ရတာလဲ။အဓိကအကြောင်းရင်းဆရာတို့ velocity ဆိုတာဒီ direction နဲ့ speed နဲ့ပေါင်းစပ်ထားတာ။အဲ့ဒီတော့ဆရာတို့က speed တူချင်မဲ့ velocity တူချင်မှတူလိမ့်မယ်။ဘာကြောင့်လဲဆိုတော့သူဒီ direction ကြောင့်
ဘာကြောင့်လဲဆိုတော့ဆရာတို့ဒီဘေးရပုံလေးမှာကြည့်လိုက်ပါဦး तू อ่ะပုံမှန်နှောင်းလေးနဲ့တွားပြီးမယ်ဆရာတို့ velocity ကသူ့ရဲ့ direction လေးတွေကဒီမှာအစိမ့်အောင်များလေးတွေကြည့်ပဲအော်ဒီမှာဆရာအနီရောင်လေးနဲ့ပြပြီနော် direction လေးတွေကတီလိုဖြစ်သွားပြီ direction တူလားဆိုတော့တစ်ချက်နဲ့တစ်ချက်တနေရာနဲ့တနေရာ direction တွေမတူတော့ပါဘူးဒါကြောင့်မလို့ velocity က constant မဖြစ်တော့ပါဘူးလို့ပြောထားတယ်ဒါဆိုလို့ရှိရင်ဆရာတို့ဒီ velocity ဆိုတဲ့အနေနဲ့ direction ဟာဆိုလို့ရှိရင်တနည်းအားဖြင့် tangential to the path လို့ပြောထားတယ်ဒီလမ်းကြောင်းရဲ့ဝန်ထိမြင့်နေဖြစ်ကြတယ်ဒီလိုဝန်ထိမြင့်နေဖြစ်တဲ့အတွက်ကြောင့်ဆရာတို့ဒီ velocity ရဲ့ဥတီချက်ကဇက်တိုက်ပြောင်းလဲနေတယ်ဆိုလို့ရှိရင်သူ့ရဲ့ပြောင်းလဲတဲ့နှုန်းဒီပုံမှန်ပဲဖြစ်သွားလိမ့်မယ်ဒါကြောင့်ဆရာတို့ဒီမှာအနီရောင်လေးတွေနဲ့ပြထားတဲ့မြင်းတွေကိုဘာလို့ခေါ်လဲဆိုတော့ tangential velocity လို့ခေါ်တယ် tangential velocity ဆိုတာကဆရာတို့အတွေ့အကြုံဆုံးမှတ်မယ်ဆိုလို့ရှိရင်တော့ဝန်ထိအလျင်လို့ခေါ်ပါတယ်ဒီဝန်ထိမှတ်ဒီမှာတော့ရိုးရိုးဘူလာပုံမှာပြထားတာတော့အစိမ့်ရင်းလေးတွေပေါ့နော်အဲ့ဒါလေးတွေကဆရာတို့တန်ညာရှေ velocity ပဲဖြစ်ပါတယ်โอเคအဲ့ဒါဆိုလို့ရှိရင်ဆရာတို့ဒီဖတ်စာဟုတ်ကစာလေးတွားပြီဆိုလို့ရှိရင်ဆရာတို့ပြမစာလေးကိုအနည်းငယ်ထပ်ပြီးတော့တွားကြည့်ပါမယ်ကဲဆရာတို့ဒီပုံလေးကိုကြည့်ကြပါဦးဒီပုံလေးမှာကျတော့ဆရာတို့ခုနကပုံလေးတစ်ခုနဲ့တူတယ်ပေါ့နော်ဆရာတို့ဒီအရာဝတ္ထု O ကနေပြီးတော့နော်အရာဝတ္ထု O ဆိုတာတပီးရဲ့စန်တာပေါ့နော်ဒီစာနာကနေပြီးတော့အကွာအဝေးတစ်ခုနေရာအနေအရာဝတ္ထုတစ်ခုရွေ့လျားတယ်အနီရောင်ဘောလုံးလေးကရွေ့လျားတယ်အဲ့တော့သူကဘယ်လိုရွေ့လျားမလဲဆိုတော့ဒီမှာပေါ့ဆရာမြင်းလေးနဲ့ပြအော်ဒီမှာအစိမ့်အောင်မြင်းလေးပါဒီရလေးကဆရာတို့နာရီလက်တံဘယ်လိုလဲနေတာကိုတွေ့ရမလဲဆိုတော့ပြောင်းပြန်လဲနေတာကိုတွေ့ရမယ်တနည်းအားဖြင့် counter clockwise ဒီလိုမျိုးလေးလဲနေတာကိုတွေ့ရပါလိမ့်မယ်သူဒီပုံမှန်နှုန်းပုံမှန်အမြင့်နဲ့ပဲလဲနေတာနော်ကဲဒါဆိုလို့ရှိရင်အဲ့လဲတဲ့လမ်းကြောင်းလျှောက်မှာဖြစ်တည်နေတဲ့အပြာရောင်မြင်းတန်းလေးအဲ့ဒီအပြာရောင်မြင်းတန်းလေးတွေခုနကပြောခဲ့တဲ့တန်ညာရှယ် velocity ပဲဖြစ်ပါတယ်။ကဲအဲ့ဒါဆိုလို့ရှိရင်ဆရာတို့တန်ညာရှယ် velocity တွေဘာတွေညာတွေမပြောခင်မှာဆရာတို့သွားရမယ်အခုတော့ရှိပါတယ်။အဲ့ဒါဘာလဲဆိုတော့ပုံလေးတစ်ခုဆွဲပြပါ။အော် Cartesian coordinate system လေးကိုပြန်ပြီးတော့မြင်အောင်ကြည့်လိုက်။ x ဝင်ရိုးနဲ့ y ဝင်ရိုးx ဝင်ရိုးနဲ့ y ဝင်ရိုးနေရာမှာဆရာတို့ကဆက်ဝိုင်းလေးတစ်ခုထားလိုက်ပါမယ်။အဲ့တော့ဆက်ဝိုင်းလေးမကြည့်သေးတဲ့အတွက်ကြောင့်ဆက်ဝိုင်းလေးကိုနည်းနည်းလေးကြည့်မယ်ပေါ့နော်။ဟောထားလိုက်ပြီ။အရင်ကြည့်နေတဲ့ရင်နည်းနည်းလေးသိလိုက်မယ်။ထားမယ်။ Okay ။ကဲဒါဆိုလို့ရှိရင်ဆရာတို့ x ဝင်ရိုးနဲ့ y ဝင်ရိုးစုံတဲ့အမှတ်လေးကိုတုံညလို့ထားလိုက်တာ။တုံညလို့ထားလိုက်။ဒီတော့ကဆရာတို့ဒီ x ဝင်ရိုးနဲ့ y ဝင်ရိုးမှာ x ဝင်ရိုးရဲ့မူလအမှတ်ကိုဆရာတို့ greater than ချာက coordinate system ပေါ့နော် cartesian coordinate system မှာ x ဝင်ရိုးရဲ့အဆောင်ဆရာတို့0 degree လို့ထားတယ်။အဲ့ဒါပြီးရင် counter clockwise တနည်းအားဖြင့်နာရီလက်တံပြောင်းပြန်တယ်အပေါ်ကိုစတက်ပြီ။အဲ့ဒါဆိုရင်ဘယ်လောက် degree ဖြစ်သွားမလဲဆိုတော့90 degree 90 degree ပြီးသွားပြီဆိုလို့ရှိရင်180 degree180 degree ပြီးသွားပြီဆိုလို့ရှိရင်280 degree 280 degree ပြီးပြီဆိုလို့ရှိရင်ပြန်လာဒီလောက်ကိုဘယ်လောက်လဲဆိုတော့360 degree ဖြစ်သွားပြီ။ကဲအဲ့ဒါဆိုလို့ရှိရင်ဆရာတို့လက်တံလေးတစ်ခုစပြီးတော့လဲကြရအောင်။အဲ့တော့ O ကိုဘဟုပြုတ်ပြီးတော့ x ဝင်ရုံကနေပြီးတော့စပြီးတော့ပြောင်းပြန်တက်ပြီ။အော်ဒီမှာ90 degree ရောက်သွားပြီ။နောက်ပြီးတော့ထပ်ပြီးတော့လဲမယ်180 degree180 degree ပြီးပြီဆိုလို့ရှိရင်280 degree 280 degree ပြီးသွားပြီဆိုလို့ရှိရင်ဆရာတို့360 degree ဒါဆိုလို့ရှိရင်ဆရာတို့တစ်ကြိမ်လဲဖို့เนาะဒီလက်တံကြီးတစ်ကြိမ်လဲဖို့တစ်ပတ်ပြည့်ဖို့အတွက်ဆိုလို့ရှိရင်ဘယ်လောက် degree ကြာမလဲဆိုတော့ဆရာတို့360 degree ရှိပါလိမ့်မယ်ဒီတော့ကဆရာတို့သူ့ကိုရေးမယ်ပေါ့เนาะ one revolutionအဲ့တော့1 revolution REV လို့အတူပေါင်းရေးလိုက် rev revolution မှာဒီဘယ်လောက် degree ရှိရမလဲဆိုတော့360 degree ရှိရပါလိမ့်မယ်ကဲဒါဆိုလို့ရှိရင်ဒီ360ဆိုတာဒီဆရာ radian နဲ့ပြန်ပြီးတော့ဖော်ပြအဲ့တော့ radian နဲ့ဖော်ပြမယ်ဆိုတော့ဒီ radian ဆိုတဲ့စကားကြီးကဘာကြီးကိုပြောတာလဲနည်းနည်းလေးစဉ်းစားပါပြီနော်သွားမယ် greater သင်ချာGreenet in chai ရဲ့ 10.2 မှာ the relationship between degrees and radian measure လို့ဆရာတို့သင်ခဲ့ရဘူးလေ။အဲ့ဒီတော့ဆရာတို့က180 degree တခါပြည့်ပြီဆိုလို့ရှိရင်သူ့ကိုဆရာတို့ဘာနဲ့သုံးလဲဆိုတော့
ပိုင်းနဲ့တုံးတယ်ဒါကြောင့်မလို့360ဒီဂရီဆိုလို့ရှိရင်ဘယ်လောက်ဖြစ်သွားပြီလဲဆိုတော့ဆီရိုတူပိုင်ဖြစ်သွားပြီဟုတ်ပြီနော်160ကိုနှစ်ခါဖြစ်သွားတယ်အတွက်ကြောင့်360 360ဆိုလို့ရှိရင်ဆီရိုတူပိုင်2ပိုင်ရေဒီယံဒါဆိုလို့ရှိရင်ဆီရိုတူပိုင်ရေဒီယံဆိုလို့ရှိရင်ဘယ်လောက်ဒီဂရီဖြစ်သွားပြီလဲဆိုတော့ 360ရဲ့အဲ့ဒီကပြပိုင်ရေဒီယံလို့ပဲရေးရမှာတော့ဒါလေးဆရာဖြတ်လိုက်မယ်ပိုင်ရေဒီယံပိုင်ရေဒီယံအီကွတ်1ဒီဂရီပေါ့ပိုင်တန်ဘုရား180ဒီဂရီကဲဒါဆိုလို့ရှိရင်ဆရာတို့1ရေဒီယံကိုလိုချင်ရင် RAD လို့ရေးတယ်1ရေဒီယံကိုလိုချင်လို့ရှိရင်160ဒီဂရီကိုတီးဘယ်လောက်နဲ့စပါလဲဆိုတော့ပိုင်နဲ့စပါတယ်ဒါဒီဘာနဲ့ပေါ်ပြပြီလဲဆိုတော့ဒီဂရီနဲ့စပြီးတော့ပေါ်ပြပါပြီဒါကြောင့်မလို့ဆရာတို့သူ့ကိုဒီဂရီနဲ့ပေါ်ပြမယ်ဆိုရင်သူ့ရဲ့အနည်းဆက်ဆုံးတန်ဖိုးဒီဘယ်လောက်ရှိမလဲဆိုတော့50ခေါ်ဒီဂရီစက္ကိုမိနစ်နေပါရှိပါတယ်ဒါကဆရာတို့သင်ချာမှာသင်ခဲ့ဦးတယ်နီးโอ
degree ni biar radian ku piao me ari apai ni de ku sia lu ti tha au me upama so ja ba tu ba sia lu 60 degree so yin sia lu 60 degree radian piao me a la so lu shin sia lu di 60 ko ba ne miao me so lo pi by 180 ne miao ba de da so yin 6663 so de ya tu ye radian di balao phet me so pi by 3 radian phet ba de Get a solution, Sierra, not quite a tonze degree of radiant young me solution, be tonze go, belong in young mesro, pi 180 net now party. Don't a little touch only such a soldier, pi 6 radiant solo, shashi da party. Dagaja was your radiant young net, Harley Bono. Okay, that solution, Sierra Tiamaga. Degree and if you are radiant young mess, which is fine by 180 Nepal, Mesro, Miame. I want a radiant if you are zero, the degree of the young mess, which is 180 degree by fine, Piamido, Miaupi by. Dali di high, zero jab, you go no. Eight oh, who's your name? Pass I know, eh? Send up, you know, Sai Mari. But I'm so zero, who are sub your angular displacement, sub your daughter. Solution is angular displacement to me solution. As you use a poor pony, PM your chiali. A poma see a lay in a sweetheart pony bono. Anima, see a tea. Tonyane ace when you a chump and the young mini swelling. Any young mini did any machine did it. A poor della, so Madabu, Abu Saint Lazarole, Massim. The ace when you were my daily jar. Ho, that solution to your bones and in Bula dying she needed. Low one, my young lay solution, angular display map, theta demo di zero bar. Bama machine, then you have angular position, zero pit of it of your yard. Get our solution, zero, the second, Java. A little Java at Chima. Sell nine letter, young yet, then you are sat down. I don't see a dia lego jar of bang, nearly in a pia. The ace when you want to be a portany out depth. So that was a shared dialogue that up. Won't he met Nian at Halle? Get our solution, Sierra, but a ma. T damn woody, not Dima, Sierra, a sally charlie, Eric T damn woody, zero penny. That solution, Sierra, T damn woody, the cuckoo, what was three second a jar. A met Nian Yelpavi. That solution to the new position Yelpavi of Yoluia, a chain nine at a good day. That's why Mula Nia, T damn was zero net. Not at Tayala, may T demo 3 second, Jarema. Don't let a puma pietola. I don't use your balu domesro. Tia lo domai. Ho, Tia lo domai. Then you have a D of my go. Can sound me? Dom. Ayo, Sero Dima, a yawood of the puny at the mezzo. Tia would a savvy laney bono. Laney is also a tuma, the Sero Pashi mezzo. Tangian she. Velocity, Sabira Shigame, and I don't see a saying in a Piavame.
Oh, tu mah dia nulis sini babi. Tadi tanya chef loss di sini bi. Hello, tu kau cakap siapa palu tau mula solo filo tau nara, oh no, filo tau nara. Tarik sisi dia tu jatuh pada halute. Kita baru. Ayo siapa tu di tonya apa kani biro, no? Di tonya apa kani biro? Le, sana tonya apa kani biro? Pertama mula sini dek. Tidak mesti lo jaga akuah wego. Selalu sewang ye, acian walau cuma itu tu radius pono. Tapi solusian selalu di bayam ni lo radius lo kalau menyau la, bahuan ni bila aku tati ni deh hari. Kita solusian selalu di dalam kan sah nare. Siap keli ni cipya. Mini shogo masuk tu di kasih bahari ni cipya. Om ni solo awanya yang ni cipya. Oh cila. Di apa ini? Era lady, balai suruh siaru lunch tu korbar itu. Awak main layar korbar. Awak main layar siaru tinggi dah panen popia le suruh. Asme popia bar. Kedaja mulu siaru era lady netasai me pundi ni le dikurasi de. Tapi apa ye siaru tu ye pundi ni ko. Tau me suruh siaru definition maka agunah displacement suruh tiradi panen bau acuca lah le suruh. Allah surai, awam ini allah yang ne, really surai, cinta ko cuci cara. Dah jauh lo turu ye, pundi ni di, apa maji lai ba me, angular displacement tiada ko doje ye, mana bahaya cule surau, seru allah surai as ne, really surai aru ye, cube kebari. Ho, dah solusi seru masih ya, pundi ni leku ko, sate miro, syashi labi be kebari. Okay. Nasulusi seru dia bido habi solusi. Nampak bayali satu aja besok. Aku siap tengah raga. Angula displacement. Ho, tak kujian ni. Angula displacement so apa hobi orang besok? Down piang, asyik piola. Akhirnya mula ni yang mabit tishin ni mesolusi tu he. Down piang asyik dia budi. Lengan mizoin zero bahwe. Tenia yang tu habi solane tu he dia budi. Apa itu am besok? Two dolar. Ani masih seru di tengah sama lo. Lawat lo, macam tu itu juga, no? Balai solo, esok ni juga, apo? Tapi apa yang counter glow, anti glow, lalu lekor. Nailan yang jauhnya lagi solusi, siapa plus lo tau ne? Nailan yang atel ini, aku same solusi, no minus lo tau ne? Tu ye, yang waktu ni lebar bukti, bebo mahu di dah le solo, siapa right hand rule solo? Yang less senior, no? Yang less senior mah, tu dia tau biar halau, tu ia balai. Kita solusi, siapa? Nampak tak aku sebiji tau apa? Ayo siaru kunaga angular displacement bida bi solusi. Aku siaru tu nene tasyen nene angular velocity nene. Nampak ajaro palam nene so angular acceleration apa yang kulaba. Siaru pasau mas solusi nampuka average angular velocity and instantaneous angular velocity ada pai. Nampak ajaro average angular acceleration and instantaneous angular acceleration ada pai solusi. Parisian dari pai napa le? Time siaga shock video lu jual hari ada jauh. Anehnya, dia lebih lo revision tapi omnya itu apa bapa? Kita solusi ini siapa dua garo pengli itu pengap tapi lo swipe macam ni balik. Kita lo siapa pengli swipe bapa? Kuna ga time siaru es wenyuli ne, wine wenyuli, yang tu wine wenyu tu swipe dia kan? Es wenyuli ne, wine wenyuli swipe me. Ada tu di es exist, tadi wine exist. Adi poma siaru sewine itu wine wine lagi bapa. Sewain ni ka, ni yang macam ni dia berjauh, ni yang kena cari papi, menyediwau, menyediwau, okay, nyiwau apa? Kena solusi ni, siaru di lemah lego, kuna time ni zero lo thalai. Ado siaru di mana? Tungnya degree, kuzai degree, tapi anak aku betul lo, tidak berjauh. Ado siaru kuna ka time solusi ni. Di tahunnya apa ni? X exist bawa tayang ni omai solusi tu di sayang milih mas solusi tu ye angular displacement ni apa angular position tidak ada mudi balau lu jauh lu ya le so zero lu jauh lu ya dia so ye di apa kasih lu tidak mau zero sedang jauh lu ya le habis lo? Eri kali biar sih lu mieni jauh sah biar tap tu bo sih lu mieni jauh belum sah biar tap ni solo ni yang ni ni jangan beri. Seru tidak mu tak kuku bo, seru tidak mu tak kuku tak bihe, masalah seru terilah talai, terilah lalu talai, no tidak mu terisakan,
ไอ้เรื่องเสียรูปที่มาก็เฉยได้ด่าก็ตัวตะคุกคุเลยพิเศษเพียบไปบ่เนาะเสียก็ตีแต้มโบตรีสแกนลงท่าเลยตีแต้มโบตรีสแกนมาสูเย่ตีวันแต้มโบตรีสแกนมาสูเย่ตีแต้มโบซีโร่อันนี้ตีวันโบตรีสแกนที่อ๋อเสียรูปดาวน์คูพิเศษไหมไอ้ดาวน์เลี้ยวจะเรื่องเสียรูปมาลูกท่าไม่สูตัวโบตีดาวน์วันลงท่าเลยเกิดอะไรสูรู้เสียเสียรูปมาปีเดียวน่าจะมีเรื่องจะทำสวยไหม ดีครับไปอย่างนี้เลยสวยไปอันนี้ตรงนี้อ่ะแม่ตอนนี้อ่ะคือเอสเอจการนี้ไปที่ตีว่าแทจอวีโร่น้องจะทำให้ท่าอะไรถ้าสูงยี่ตัวก็เสียรูปตีเดียวบลาวเราเพียบเลยสอดท่าว่าเราตีเดียวมูไฟสักแก่เราเพียบตัวไฟสักแก่เราเพียบตัวไอ้เราเสียรูปดีซีโร่มากันนี่ก็ตัวดาวน์คูไทยมาบ่ตัวจะเราเสียรูปบาลูท่าไปสูงตีดาวน์ดูรูท่าเลย ดาวน์โหลดเพียบตัวไปเลยเท่าไหร่มาล่ะดาวน์โหลดเสียรูปตีวันเนี่ยตีดูมาตีสี่นี่เลยเสียรูปบาลีสี่เลยตัวเนี้ยตัวสักแก่งาสักแก่แต่พี่พี่เนี่ยตัวแองกิลาร์ฟลอสเดียเดเนี่ยพาพี่หลับในส่วนตัวละดาวน์โหลดเสียรูปตัวเองแองกิลาร์ displacement สูเลยทำยังช่วยแต่มูเปียงเนี่ยหลับโซลูเสียตัวมาพาสีรอบในส่วนแองกิลาร์ฟลอสกี้สีรอบเนี่ย ถ้าจะมุ่งเสียรถตู้เย่ฟลอสตีเลโก้เสียรถบาร์เดียบเลโซโร่เดบลูเลโก้เอาไว้เลยเดี๋ยวมีเลยจีละไว้ไว้เลยยับเลยลูลูเดบลูลูลูอะไรเอาเสียรถอุมิกาลูขอมาเลยถ้าจะมุ่งเสียรถตู้เย่ปมที่นี่ก็ชูเมโซเย่เสียรถที่อุมิกาโซเร่จะอย่างเดียวก็เบี้ยวเดียวกว่ากูเรียนเบี้ยตัวกูเรียนสอนกรีดเดนส์นิดเดียวก็เบี้ยวนะสอรี่กรีดเดนส์นิดเดียวก็ตัวฟลอสตีก็โลจิโลเช่ ตัวมันสปีกโลจิโอเชฟวีก็ดูเอสไปตีบ่ถ้าสมมติเชฟเสียรู้ไอ้เราฟลอสตีติงเงี้ยเดาฟีโลตัวเนี่ยอะคุณมาเข้าดูอุมิกาโลตัวเนี่ยอันนี้พออควาวีรุงอาจจะเราเสียรู้ที่เรียกว่า displacement solution s เนี่ยตัวเนี่ยอุจจาระ s เนี่ยมาตัวเราบ้านเนี่ยตัวเนี่ยส่วนตีด่าเนี่ยตัวตีอะไรตีไปบ่ได้ดีกันได้ดีกันได้ดีกันไม่ได้ไหมโอเคไอ้เราเสียรู้ที่ปมนี้เลยต้องหาเราไหมเอากับปมนี้เลย ถ้าไม่เสียรูปที่มาดีดาวน์แต่เมื่อตีดาวน์นี่ตีดาวน์ดูเลยสุดเลยจะตัวที่เปลี่ยนเนื้อตัวอะไรถ้าจำเนื้อตัวเย่ปมตีนี้ก็มาเปลี่ยนไงมะตัวเย่ definition average angular velocity is the ratio of the chain in angular displacement of the time taken เปลี่ยนอะไรตัวจะเสียรู้ average ปาลูเสียรู้ที่ omega เลี้ยวอัปมาเมื่อกี้อ่ะอัปวานี่เปลี่ยนไปเลยเดียร์ equal to ตีดาว์ 2 minus ตีดาวน์ไว้ไปอ๋อตีดูไม่เนี่ยตีไว้ส่วนไหนปมเดียวตัวมาเลยบ้านเราเนี่ยส่วนเสียรู้เฉียงยาวในมือสีดาบีเลยเขาได้มาละตีจ้าได้มาเนี่ยเสียรู้เฉียงยาวในมือสีดาบีมาแค่ลีเนี่ยเฉลยอะไรจ้าได้มาเนี่ยเฉียงยาวในมือสีถ้าสมมติเฉียดตีดาวน์เนี่ยตีจีโร่มาเฉียงยาวในมือสีดาบีเสียรู้เฉียดเสียรู้ก็แองกูลาร์ดิสพลีมันยาวในเจโก้เดต้าตีดาวน์ลูกตัวมีดอ ที่ดูไม่เนี่ยตีว่าเฉียงยาวเลยเจ้าเดต้าตีดูตัวมาถ้าสมมติเฉียงเสียรูปปมนี้นี่ถูกทว่าลาบาบีบีอ่ะไอปมนี้นี่ถูกทว่าลาบีเกอไอเราเสียรูปอะไรไปมาเมียตะขะตะขะน่ะเล่นเนี่ยจะดูคิดบอกว่าเลยลงมาเฉยใต้ดาวมุจ้าไปตัวเนี้ยสักแก่แล้วทีเดียวเชิงกันตัวเลยฟลอสตีก็จะเราพาลูกเขาเลยส่วน instantaneous angular velocity ลูกเข้ามาเลยถ้าจำลูเซียรู้ตู้เย่เฉียงเปียงเลยตรงนี้ตีกรีที่เฉียงกับความเป็นสูตรเสียงตัว instantaneous angular velocity ลูกเลยตรงนี้ตอนนี้อาเพียดาวเปียงอายุเปียงเลยเฉียงเท่าไหร่กูเลยตัวมาเลยไอเราเสียดีแบบปีมาเยี่ยงเลยโอเมก้า equal to ตีราไปตีการอ่ะเสียรู้ constant angular velocity มาตรงนี้ปกติดีเลยเฉียบไปถ้าสูตรเสียตู้เย่อยู่ในกูเสียรู้ Greater angular velocity ยูนิโก meter per second เนี่ยตรงเงี้ยไปเนี่ยอากูตู้เย่ยูนิโกรอเสียรูปารีเนี่ยตรงเลยสูรอตีราโก radial ตรงเลยสูรเสีย time taken second เพื่อจะ radial per second เลยตรงเนี่ยนั่นก็จะ revolution per second สูรเลย rps เลยตรงเนี่ย revolution per minute สูรเลย rpm เลยตรงมาเลยแกถ้าสูรเสียรูปที่ไปลิปปี้ตัวอักบอเนาะปีตัวอักบสูรเสียนั่นเราไปจะเราพาลามเลยสูรเสียรูปที่ อากูหากะดาวน์เปียงนะเอาไปเนาะดาวน์แต่หมัวอ่ะเฉยเนี่ยมันเปียงเนี่ยนี่ไม่สูงเฉยตู้เย่ acceleration
sorry velocity ရှိ နေ တယ် ပေါ့ နောက် ဆို velocity တောက် လျှောက် ပြောင်း လဲ နေ တာ မြတ် ကာလ ပတ် လုံး မှာ တော့ acceleration ရှိ ပါ လိမ့် မယ် acceleration ရှိ တဲ့ ဟာ ကို ဆရာ တို့ က ပြသ မယ် ဆို လို့ ရှိ ရင် တော့ အကယ်၍ ဒီ မှာ t1 t2 မှာ ဒီ เนาะ t1 t0 ကနေ t1 ကို ပြောင်း လဲ သွား တဲ့ ဟာ ကို ဆရာ တို့ က omega 1 လို့ ယူ ပြီး တော့ t1 ကနေ t2 ကို ပြောင်း လဲ တဲ့ ဟာ ကို omega 2 လို့ သာ ယူ ကြည့် လိုက် ပါ ဦး ဒါဆိုလို့ရှိရင်သူ့ရဲ့ပုံသင်ကဒီ grade term မှာတော့ acceleration ရဲ့ပုံသင်က a equal to v minus v naught by t ဆိုတာရှိခဲ့ပါဘူးတဲ့ဒါလေးကကြတော့ဆရာတို့ acceleration ရဲ့ပုံသင်က final velocity ရဲ့ initial velocity ကိုနှုတ်တိုင်းသိမ်းတဲ့ဆက်အခုကြတော့အဲ့လိုမဟုတ်တော့ပါဘူး acceleration ကိုကြတော့ဆရာတို့သင်္ကေတ alpha နဲ့သုံးပါတယ် angular acceleration အဲ့တော့ဆရာတို့ final velocity နေရာမှာဆရာတို့ omega 2 minus omega 1 by တိုင်းနိုင်ငံလည်းပြောင်းလဲနေဟောပါဆိုတဲ့အတွက်ကြောင့်သူ့ကို t2 minus t1 နဲ့သုံးပါတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ဆရာတို့အလိုသူ့ကိုသုံးလို့ရသေးလဲဆိုတော့ constant angular acceleration မှာဒီ alpha equal to omega minus omega naught by t ဆိုပြီးတော့သုံးလို့လည်းရပါသေးတယ်ဒါကြောင့်မလို့ဆရာတို့ average ပါလာပြီဆိုလို့ရှိရင် ဒီပေါ်လေးပါဘာလေးတင်လိုက်မယ် average ပါတဲ့အတွက်ကြောင့်အဲ့တော့ omega 2 minus omega 1 by t2 minus t1 ဒါဆိုလို့ရှိရင် angular velocity ကပြောင်းလဲနေတဲ့အတွက်ကြောင့်ပြောင်းလဲတဲ့သင်္ကေတ data လေးကိုသုံးပါမယ် delta omega by delta t လို့သုံးလိုက်ပါတယ်ကဲ ဒါဆိုလို့ရှိရင်သူ့ရဲ့ unit လေးကိုကြတော့ဆရာတို့ဒီ a equal to b minus b naught by t တုန်းကကျတော့သူ့ရဲ့ unit ကိုဆရာတို့က meter per second square လို့သုံးခဲ့တယ်အခုကျတော့အဲ့လိုမျိုးမသုံးတော့ပါဘူးဘာလို့သုံးလဲဆိုတော့အပေါ်ဟာလေးကို square လေးတွေပြောင်းရုံပဲ radian per second square နောက်တစ်ခါကျတော့ revolution per second square revs အပေါ်မှာ minus 2 လေးတင်လိုက်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာအခုသင်ပြခဲ့တဲ့အပိုင်းလေးတွေမှာ angular displacement ပါမယ် angular velocity ပါမယ် angular acceleration ပါမယ် အစရှိတဲ့ ဒါလေးတွေကိုဆရာတို့သင်ကြားခဲ့ပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်ဆရာတို့နောက်တစ်ပိုင်းမှာဘယ်လိုသင်ခန်းစာတွေဆက်ပြီးတော့လာမလဲဆိုတာကိုဆက်လက်ပြီးတော့လေ့လာကြည့်ပါမယ်အားလုံးပဲမင်္ဂလာပါဒီနေ့သင်ခန်းစာကတော့ဆရာဒီပါပဲနားပါမယ်ဆရာနာမည်ကတော့ဆရာဟင်းထောင်း Right Physics ပါ